စင်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာအမြန်သက်တာတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါလေနာကျင်ဟာနာဆန်းတိုက်ကပံတမရုံနဲ့ပြည်ခံပြုတ်ပါတီတိုင်းရင်းသားပါတီချို့ပူပေါင်းပြီးဒုတိယကြိမ်လွှတ်တော်တက်တမ်းမကုံဆုံးပြီးလွှတ်တော်အထူးအစည်းအဝေးခေါ်ပေးဖို့တောင်းဆိုမယ်လို့ပြည်ခံပြုတ်ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလာမြင့်ကပြောကြားလိုက်ပါတယ်ဒီနေ့ပြုလုပ်တဲ့ပြည်ခံပြုတ်ပါတီရဲ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားတာပါလွှတ်တော်ကိုစလဲစုစုပေါင်းရဲ့25ရာခိုင်နှုန်းကိုစုစည်းပြီးလွှတ်တော်ခေါ်ပေးဖို့တောင်းဆိုမယ်လို့ပြောကြားလိုက်တာဖြစ်ပါတယ်ကျွန်တော်တို့ဒီလာမယ့်လွှတ်တော်မှာအခုကျွန်တော်တို့ရေဘော်သူဒီမေပေါ်ရည်ကျလို့လာတယ်ဒီမတရားမှုတွေကိုသောရပြီကိုသိရှင်းပြီကိုဒါပြတော်မှာကျလို့ဒီဒီဆိုတွေတင်ပြအောင်ဆောင်မှာဖြစ်ပါတယ်ဒီခုတန်လာရည်ရဲ့ခုနကကျွန်တော်တို့ပါတီဝင်ပြီးခဲ့တဲ့ကျွန်တော်တို့ပါတီထောက်ခံခဲ့တဲ့တာရည်ချီတော့ဒီလူများရဲ့အခွင့်အရေးကျွန်တော်တို့ပါတီဝင်ဒီလူရဲ့အခွင့်အရေးကိုဆုံးဆုံးပြီလို့ပြောရပြောဥပဒေနဲ့ဒီမှာကိကံပြန်လာတာဖြစ်တယ်လို့ဆိုရဲကျွန်တော်တို့ဒီဒါမဲ့တွတ်တော်ဒုတိယအကြိမ်တန်ရဲ့တွတ်တော်တန်ကိုကျွန်တော်တို့ပုံမှန်မှာထောက်ရတော့ရှိတယ်လို့ကျွန်တော်အနေနဲ့ဒီမှာစစ်စစ်ကပြောရပါတယ်ပြီးခဲ့တဲ့2015ခုနှစ်ယူကောက်ွယ်ပြီးအကူပြောင်းကာလမှာလည်းလွတ်တော်အဟောင်းကိုဆက်ခေါ်ပေးပြီးသမရကိုယ်တိုင်လွတ်တော်ကိုယ်စားလှယ်အဟောင်းတွေကိုနှုတ်ဆက်တာလွတ်တော်ကိုယ်စားလှယ်အသစ်တွေနဲ့အဟောင်းတွေရင်းနှီးတွဲဆောင်နှုတ်ဆက်ကြတာတွေလည်းလုပ်ခဲ့တယ်လို့ဒေါက်တာနန္ဒာလာမြင့်ကပြောခဲ့ပါဗျ။ဒါကြောင့်အခုကျန်းရှိနေသေးတဲ့ဒုတိယလွှတ်တော်တက်တန်းအတွက်စီဝေကိုခေါ်ပေးဖို့တောင်းဆိုမယ်လို့လည်းပြောခဲ့တာပါ။ဥပဒေအရတောင်းဆိုတာဖြစ်ပြီးဒီချုပ်ကိုယ်စားလှယ်တွေမတက်ရောက်ခရင်ဘယ်လိုဆက်လုပ်မလဲဆိုတာကိုတော့မှတ်ချက်မပေးတော့ပါဘူး။ပြောင်စုလွှတ်တော်နိုင်ငံကတော့ဒုတိယကြိမ်လွှတ်တော်တွေကိုမခေါ်တော့ဘဲတတိယကြိမ်လွှတ်တော်စီဝေကိုလာမယ့်ဖေဖော်ဝါရီလ1ရက်မှာကျင်းပမယ်လို့ထုတ်ပြန်ထားတာပါ။ဒုတိယကြိမ်လွှတ်တော်တွေကတော့ဇန်နဝါရီလ31ရက်မှာကုန်ဆုံးပါပါ